န်းခံတာလို့မပါရက်လားတူတော်မောင်မပြောမပြီးမတီးမမီဆိုလိုပြောရအောင်မယ်တူတော်မောင်ထက်ခါတလဲလဲပြောနေကြတာတောင်ပြုပြင်ပြောင်းလဲမှုမရှိလို့ပြောပြင်းပြောနေရအောင်မယ်ပုံပါပဲတရားဥပဒေရဲ့သဘောမှာအပြည့်ရှိတဲ့လူ၁၀ယောက်လွတ်ချင်လွတ်ပါစေအပြည့်မရှိတဲ့သူတယောက်မှားပြီးမခံစေရဆိုပြီးရှိပါတယ်ဒါပေမဲ့ငါတူရဲ့ငါတို့နိုင်ငံမှာတော့အကုန်လုံးကပြောင်းကပြန်တွေကြီးပါပဲပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့ကတဝယ်မြို့မှာကိုရန်ကျောင်းသားကလေးတယောက်ကိုရဲတပ်ဖွဲ့ကမတင်ငါမှုနဲ့ဖမ်းဆီးပြီးထိုးကျိတ်စစ်ဆေးမှုဖြစ်ပွားခဲ့တယ်ရဲတပ်ဖွဲ့ကစပြီးဆိုင်ကယ်နဲ့ဖမ်းဆီးခေါ်ဆောင်ခင်ကလေးကဥကောင်းကိုရိုက်နှက်ခဲ့ပြီးအချုပ်ခံတဲ့ရောက်မှာမျက်နှာကိုထပ်ပြီးထိုးကျိတ်ခံခဲ့ရတယ်။ထိုးကျိတ်တဲ့ရဲအရာရှိကအရက်သေးစားလဲတောက်စားထားပါတယ်။နောက်မှမှားယွင်းဖမ်းဆီးမိတယ်ဆိုပြီးရဲစခန်းကဒူရဲဦးတယောက်နဲ့ရဲတကြက်တယောက်ကကလေးမိဘတွေကိုပြန်ပြီးတောင်းပန်ခဲ့ပါတယ်။ကလေးရဲ့နှကောင်းကသွေးတွေထွက်ကြလာတဲ့အတွက်တဝယ်ဆေးရုံကြီးမှာကုသခဲ့ရတယ်။ပြီးခဲ့တဲ့စက်တင်ဘာလကလည်းတညင်မျိုးမရဲစခန်းကအငှားရင်မောင်းတယောက်ကိုခိုးမှုနဲ့မတင်ကားလို့ဖန်စီရိုက်တဲ့စစ်ဆေးရာကနေလက်လွန်ပြီးတေဆုံမှုဖြစ်ပွားခဲ့တယ်။အမှန်တကယ်ခိုးမှုကျူးလွန်တဲ့သူတွေကခိုးမှုကျူးလွန်တဲ့အထဲမှာအငှားရင်မောင်းမပါပဲကားကိုသူတို့ကငှားရင်ကပေးပြီးမောင်းနေစေခဲ့တာလို့ဝန်ခံထားခဲ့ပါတယ်ငါတူ။ငှားရင်မောင်းကိုရဲစခန်းမှာလက်ပြန်ကြိုးတုပ်ဒူးထောက်ခိုင်းပြီးနမတ်တုပ်နဲ့ညတိုင်းရိုက်တဲ့စစ်ဆေးခဲ့တယ်လို့သိရပါတယ်။လယ်ဘင်းကိုလည်းရိုက်နှက်ခဲ့ပြီးသွားတွေလည်းကျိုးကုန်ပါတယ်။စက်တင်ဘာလ26ရက်နေ့ရုံးအထုပ်မှာအသက်မရှူနိုင်တော့လို့တညင်ဆေးရုံကိုပို့ဆောင်ရမှာတေဆုံသွားခဲ့ပါတယ်။အခုတေဆုံသူရဲ့မိသားစုကတိုင်တန်းလို့လူခွင့်ရေးကော်မရှင်ကဒီအမှုကိုစစ်ဆေးနေပါတယ်။ပြီးခဲ့တဲ့ဇူလိုင်လတုန်းကလည်းအေယာဝတီတိုင်းဖျားပုံခရိုင်ဒေဒရဲမြို့နယ်မှာငါးဖမ်းပိုက်ပျောက်ဆုံးမှုကိုရဲစခန်းကစစ်ဆေးရင်းလက်လွန်ပြီးအသက်38နှစ်အရွယ်အမျိုးသားတစ်ယောက်တေဆုံခဲ့ရပါတယ်။လူခွင့်ရေးကော်မရှင်အနေနဲ့အစီရင်ခံစာကိုပြည်ထရေးဌာနကိုပေးပို့သွားမှာဖြစ်ပြီးတာဝန်ရှိတဲ့ရဲဝန်ထမ်းတွေကိုအရေးယူပေးဖို့အကြံပြုသွားမယ်လို့ဆိုပါတယ်။ပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့ကလည်းဥတ္တရတေဒီမြို့နယ်မှာမိသွေးကားတစ်စီးကိုရဲတပ်ဖွဲ့ဝင်တွေကတားပြီးရဲတယောက်ကို2000နှုန်းနဲ့ရဲ၄ယောက်အတွက် 8000 ကျပ်လိုင်းကြီးတောင်းပါတယ်။ကားသမားကမပေးနိုင်ဘူးဆိုပြီးလှည့်အပြန်မှာရဲကတနက်နဲ့ထုတ်ပြစ်လို့ကားသမားတေးပါတယ်။ပထမတော့ကားမောက်ပြီးတေးတယ်ဆိုပြီးတင်းလွှင့်ထားတာပါ။စေယုံကအလောင်းကိုစစ်ဆေးတဲ့အခါမှာမှခေါင်းမှာတနက်မှန်ထားတာပေါ်ပါတယ်။ဩဂုတ်လ17ရက်နေ့ကလည်းရန်ကုန်ဗဘဲတန်းမြို့နယ်မှာတက်စီသမားတယောက်ကလင်မယားနှစ်ယောက်ကိုပါဇက်တရမ်းခဲလို့လင်မယားနှစ်ယောက်နဲ့အချင်းများခဲ့ပါတယ်။ဒါကိုရဲတရေလူကိုမှားယွင်းပြီးတနက်တင်နဲ့ခေါင်းကိုထုခဲ့လို့ယောက်ျားဖြစ်သူတရေလူမှာဥကောင်းပေါက်ပြဲတန်ရာရခဲ့ပြီးကျူးလွန်သူရဲတပ်ဖွဲ့ဝင်ကိုအရေးယူထားတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလတုန်းကလည်းကြောက်တရားမြို့နယ်ရဲစခန်းကနိုင်ငံရေးသိပ္ပံကျောင်းသားကိုတန်းတိုးအောင်ဆိုသူကိုဝရမ်းမပါပဲလူခွင့်ရေးချိုးပေါက်ပြီးအတင်းအဓမ္မဖမ်းဆီးရိုက်နှက်နှိပ်စက်ခဲ့ပါတယ်။ကိုတန်းတူအောင်ကသူဟာမိကောင်းဖခင်သားသမီးတယောက်ဖြစ်တဲ့အကြောင်းဘာကြောင့်ဖန်ဆီးနှိပ်စက်ရတယ်ဆိုတာကိုသိလို့တဲ့အကြောင်းရဲတပ်ဖွဲ့ဝင်တွေကိုမေးမြန်းခဲ့ပေမဲ့ရဲတွေကဆဲဆူချိန်မောင်းပြီးအတင်းအဓမ္မထိုးကျိတ်ရိုက်နှက်ခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်တချို့ကတောက်စားထားပြီးအရက်နှက်တွေရနိုင်ခဲ့တယ်လို့ဆိုပါတယ်။နောက်မှမှားယွင်းဖန်ဆီးမိတယ်ဆိုတာသိရပြီးပြန်လွတ်ပေးခဲ့ပါတယ်။သူ့လိုပဲအလုံးမျိုးနယ်ကလုပ်ငန်းရှင်တယောက်ဖြစ်တဲ့ကိုအောင်စိုးထိုက်ဆိုသူကလည်းရဲတပ်ဖွဲ့ဝင်တွေရဲ့မှားယွင်းဖန်ဆီးရိုက်နှက်ထိုးကျိတ်စစ်ဆေးတာကိုခံခဲ့ရပါတယ်။သူဟာလူကောင်းတစ်ယောက်ဖြစ်တဲ့အကြောင်းဘာပြစ်မှုမှကျူးလွန်ထားတာမရှိတဲ့အကြောင်းရဲတပ်ဖွဲ့ဝင်တွေကိုအကြိမ်ကြိမ်တတိပေးပြီးပြောကြားခဲ့ပေမဲ့ရဲတပ်ဖွဲ့ဝင်တွေကလစ်လူရှုပြီးကြမ်းကြမ်းရမ်းရမ်းရိုက်နှက်နှိပ်စက်ကန်ကြောက်ခဲ့ပါတယ်။နောက်တော့မှလူမှားဖန်ဆီးနှိပ်စက်မိတာကိုသိရပြီးကိုအောင်စိုးထိုက်ကိုပြန်လွှတ်ပေးခဲ့ပါတယ်။ကိုအောင်စိုးထိုက်ဘက်ကအမှုဖွင့်တရားစွဲဆိုဖို့စီစဉ်ခဲ့ပေမဲ့ရဲတွေကအမှုမဖွင့်ဖို့တောင်းဆိုပြီးကျင်းရတဲ့အထိပြန်တောင်းပန်ခဲ့လို့သဘောထားကြီးစွာကြည်အေးပေးခဲ့တယ်လို့သိရပါတယ်။အခုဖြစ်ရတွေမှာတာဝန်ကျရဲဝင်နှန်းတွေဟာတာဝန်ချိန်မှာအရက်သေးစာတောက်စားမူးရစ်ထားကြပြီးပြည်သူတွေကိုတရားလက်လွတ်နှိပ်စက်လူခွင့်ရေးချိုးဖောက်ခဲ့ကြတာကိုခံရတဲ့သူတွေရဲ့ပြန်ထွက်ဆိုချက်တွေကသိရပါတယ်။ဒီဖြစ်ရတွေဟာလူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန့်နှံ့ခဲ့ပြီးပြည်သူတွေရဲ့ပြင်းပြင်းထန်ထန်ဝေဖန်တာကိုရဲတပ်ဖွဲ့ဝင်တွေအနေနဲ့ခံခဲ့ကြရပါတယ်။ကိုတန်းတိုးအောင်အမှုဆိုလဲလူခွင့်ရေးကော်မရှင်ကိုတင်ထားပြီးရဲကခုံယုံဖွဲ့စစ်ဆေးနေတယ်ဆိုပေမဲ့ခုချိန်ထိရေးယူမှုတစုံတရာပြုတ်လောက်တာမတွေ့ရသေးပါဘူးအခုအပါမှတ်မိတဲ့လောက်ပြောပြခဲ့တဲ့အဖြစ်အပျက်တွေဟာလူတိများပြီးဟိုးလေးတကြော်ဖြစ်ခဲ့တဲ့အမှုတွေပါလူမတိသူမတိလူခွင့်ရေးချိုးဖောက်နှိပ်စက်ခံရပြီးတရားခံအနေနဲ့မှားယွင်းဖမ်းဆီးထောင်ချခံရတဲ့အပြစ်မဲ့ပြည်သူတွေနိုင်ငံအနှံ့ကအချုပ်ခန်းတွေထဲမှာအကျဉ်းထောင်တွေထဲမှာအမြောက်အများရှိနေနိုင်ပါတယ်အခုဖြစ်ရတွေမှာတရားခံမဟုတ်ပေမဲ့ပြစ်မှုကျူးလွန်ပါတယ်ဆိုပြီးအတင်းရိုက်နှက်နှိပ်စက်ဝင်ခံလက်မှတ်ထိုးခိုင်းတာကိုအပြစ်မဲ့ပြည်သူတွေကြုံခဲ့ကြရတာတသက်ပဲမဟုတ်လားပြည်သူရဲဆိုတာပြည်သူတွေရဲ့ဘဝလုံခြုံအေးချမ်းစေဖို့ကာကွယ်စောင့်ရှောက်မှုပေးရမှာပါပြည်သူတွေကိုဒုက္ခပေးဖို့
ပြည်သူတွေကိုနိုင်ထက်ကလူနှိပ်စက်ညှဉ်းပန်းမှုဖွဲ့စည်းရတာမဟုတ်ပါဘူးရဲတပ်ဖွဲ့ဝင်တွေရဲ့ကျင့်ဝတ်ဆယ်ပါးမှာပြည်သူလူထုနဲ့ဆက်ဆံရမှာရိုင်းပြစွာပြောဆိုဆက်ဆံမှုကိုရှောင်ကျဉ်မှုလုပ်ပိုင်ခွင့်အာဏာကိုအခွင့်ကောင်းယူပြီးပြည်သူလူထုကိုအနိုင်မကျင့်မှုတရားခံကိုမနှိပ်စက်မညှဉ်းပန်းဖို့ဆိုတဲ့အချက်တွေပါဝင်ပါတယ်ဒါအပြင်ကုလသမဂ္ဂကတရားဝင်ထုတ်ပြန်ထားတဲ့တားဆီးနှိမ်နင်းရေးရဲဝန်ထမ်းတွေလိုက်နာရမယ့်ကျင့်ဝတ်ထဲမှာမြည်သည့်တားဆီးနှိမ်နင်းရေးရဲဝန်ထမ်းမဆိုပြည်သူလူထုကိုညှဉ်းပန်းနှိပ်စက်ခြင်းဒါမှမဟုတ်အခြားရဲစက်မှုတွေလူသားမဆန်တဲ့နှိမ်ချဆက်ဆံမှုတွေဒဏ်ခတ်တာတွေမလုပ်ရဘူးလို့ဆိုပြီးပါရှိပါတယ်ငါတူ1995 April 26ရက်နေ့ကပြဋ္ဌာန်းထားခဲ့တဲ့ပြည်သူရဲတပ်ဖွဲ့စီကံထိန်သိမ်းရေးဥပဒေမှာအကျဉ်းသားအချုပ်သားဒါမှမဟုတ်ဖမ်းဆီးထားသူတဦးဦးကိုရိုက်ပုတ်လျင်ဒါမှမဟုတ်ညှဉ်းပန်းနှိပ်စက်လျင်နှိပ်စက်တဲ့ရဲဝန်တန်းကိုတရားရုံးဖြင့်စစ်ဆေးပြီးပြင်းမှုထင်ရှားပါကထောင်ဒဏ်3နှစ်အထိအရေးယူအပြစ်ပေးခံရမယ်လို့ပါရှိပါတယ်ပြည်သူရဲတွေအနေနဲ့လည်းပြည်သူတွေကိုညီရင်းအကိုမောင်ရင်းနှမလို့ကူညီစောင့်ရှောက်ပြီးပြည်သူတွေရဲ့မြစ်တာတရားနဲ့အားကိုးခြင်းစိတ်ကိုရောက်ယူပါလို့တိုက်တွန်းခြင်းတို့ရဲဌာနအနေနဲ့ပြည်ထရေးဝန်ကြီးဌာနအနေနဲ့လည်းကျင့်ဝတ်နဲ့မကိုက်ညီပဲပြည်သူတွေကိုနိုင်ထက်ကလူနှိပ်စက်နေတဲ့ရဲဝန်တန်းတချို့ကိုထိထိရောက်ရောက်စီစစ်ဖော်ထုတ်အရေးယူပေးပါလို့တိုက်တွန်းရင်းဒီတစ်ပတ်ညီကုန်းချုပ်လိုက်ပြရစေမင်းလဲအားရင်ငါးစီစာပြန်မှာချစ်လက်စွာသောမင်းရဲ့အဖစန်နီဦး